CD channel ပရိသတ်များအားလုံးမင်္ဂလာပါလို့ပြန်လည်ပြီးတော့နှုတ်ခွန်းဆက်တာလို့ပါတယ်ကျွန်တော်တို့ရေမတွေ့ဖြစ်တာလည်းကြာပြီပြန်လည်ဆုံစည်းတဲ့အနေနဲ့မိမရတော့၅နှစ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်အမျိုးသမီးခေါင်းဆောင်တူရှိပါတယ်သူ့မှာတခြားခေါင်းဆောင်တွေနဲ့မတူတဲ့စေတနာတစ်ခုရှိပါတယ်အဲ့ဒီစေတနာကလူတွေကိုပျော်စေချင်တာလွတ်လပ်စေချင်တာပါပဲသူ့မှာအုပ်ချုပ်ခဲ့တဲ့ကာလမှာပြည်သူတွေဟာဘယ်ခစ်ကနဲ့မှမတူအောင်ပျော်ရွှင်ခဲ့ရတယ်လွတ်လပ်ခဲ့ရတယ်ပေါ်ပါခဲ့ရတယ်အတိတ်အဆုံးကတော့ခစ်အဆက်ဆက်ကကြောက်ရွံ့ခဲ့ရတဲ့ရက်ကွက်အုပ်ချုပ်ရေးမှုစေအိမ်မှုယာအိမ်မှုတွေကိုငါတို့ကပြည်သူတွေကွာလို့မမတင်းတင်းပြောရလာတာပေါ့ရဲတွေ့ရင်ကိုအပြစ်မလုပ်ထားရင်ဘာဂရုစိုက်ရမှာလဲဆိုတဲ့ပုံစံနဲ့ခက်တီတီနေနိုင်ခဲ့တယ်စစ်သားတွေတွေ့ရင်နင်တို့လည်းနင်တို့အလုပ်လို့ငါတို့လည်းငါတို့အလုပ်လို့ဆိုပြီးအေးဆေးနေနိုင်ခဲ့တယ်။ဆိုလိုတာကဘာအပြစ်မှမလုပ်ထားဘူးဆိုရင်ဘာကူမှအကြောက်စရာမလိုခဲ့တာပါပဲ။ကိုရိုက်ကလွတ်လပ်ပွဲယူရဆိုတော့သူမလက်ထက်မှာဘေးခဲ့တဲ့လွတ်လပ်ခြင်းအရာတာကိုအပြစ်ဝခံစားခဲ့ရတယ်။ရုပ်ရှင်ရုံတွေမှာလူတွေစေကားခဲ့လို့ရှူပွဲတွေလည်းများလုံးလို့ဘာဘယ်ဟာကူဘာကူတွားကြည့်အမှန်ကိုရွေးနေရတဲ့အထိပါပဲ။ဖြောက်ပြေးကာဏတွေဆိုတဲ့အောင်မြင်ခဲ့တယ်ညပဲ night life မှာဆိုရင် club တွေ bar တွေ KTV တွေမှာလူတွေအဖြစ်ညစေးတန်းတွေမှာလည်းလူတွေအဖြစ်စကူလန်လတာလန်လိုနေရာတွေမှာထိုင်စရာနေရာမရှိတော့တဲ့အထိလူတွေလွတ်လပ်ပျော်ပါနိုင်ခဲ့ကြတယ်ဈေးပွဲတော်တွေပွဲစည်းတန်းတွေမှာနေရာကောင်းဝယ်ခဲ့ရတယ် internet တွေအပြိုင်ဆိုင်ဈေးတွေချလို့လူတွေအနေနဲ့အပြင်မထွက်ချင်ဘူးဆိုလို့ရှိရင်လေအိမ်မှာဘလူလိုင်းတွေနဲ့ပဲအပန်းဖြည်ဖြည်အစဉ်ပြေလွန်ခဲ့တယ်ပြည်တွင်းခရီးလုပ်ငန်းတစ်ချိန်တူးတူးတက်ခဲ့တယ်အားလည်းရတွေ3 4ရက်ဆက်ပိတ်ရင်ပြည်သူတွေဟာဘယ်ကိုခရီးထွက်ရမလဲလို့စဉ်းစားကြတာ trend တစ်ခုလိုတော့ဖြစ်ခဲ့တယ်ခရီးတွေထွက်ကြစားကြတောက်ကြပြောကြပါကြတာဟာ fashion တစ်ခုအတွင်ဖြစ်လာခဲ့တယ်ကန်းကြီးတောင်ပေါ်ရှီဟောင်းဖျားစတဲ့နေရာတွေမှာတလက်အလူတွေက booking တွေပြည်နေခဲ့တဲ့ပြည်တွင်းခရီးလုပ်ငန်းတွေအောင်မြင်ခဲ့တယ်ခရီးသွားနေရတဲ့ကအားလိုက်ရမှာလူတွေကြိတ်ကြိတ်တူးတဲ့အထိလူတိုင်းပျော်ရွှင်ခဲ့ကြရတယ်ဒီတက္ကံတွေရဲ့စီးပွားရေးတွေဟာပြည်တွင်းခရီးသွားတွေကြောင့်တတော်အဆင်ပြေခဲ့တယ်နိုင်ငံခြားခရီးစဉ်တွေအတွက်နိုင်ငံအချို့ဗီဇာကင်းလွတ်ခွင့်ရတဲ့အတွက်ဘန်ကောက်လိုနိုင်ငံတွေကိုငွေတသိန်းကျော်နဲ့လီယင်စီးလုပ်ရတဲ့အထိလူတွေခရီးသွားနိုင်ခဲ့တယ်ပတ်စံတိတ်မတုံးကျင်တဲ့လူတွေအတွက်တော့ shopping center တွေမှာ free show တွေရှိတယ်ဖျားပွဲဈေးတွေရှိတယ်။ဘာပွင့်ညာပွဲတွေများလို့လို့ပေါ့ဗျာ။လူတွေကမကြည့်နိုင်မတော်နိုင်တော့တဲ့အထိဖြစ်ခဲ့တယ်။မြို့နယ်တွေရက်ကလန်းစုံတွေမှာညာဈေးတန်းလေးတွေရှိတယ်။ဘာကူမှတုံလို့ချောက်ချားနေစရာမလိုပဲ။ကုရှိတာလေးနဲ့ပျော်နိုင်ခဲ့ကြတယ်။ဘယ်အစိုးရတက်တဲ့ကုလို့မှအကူစားရတာတိတ်မှန်ပါတယ်။ဒါပေမဲ့ကြောက်ကြောက်လန့်လန့်နဲ့ပတ်စံရှာရတာနဲ့ပျော်ပျော်ရွှင်ရွှင်နဲ့ပတ်စံရှာရတာနှမျိုးကတော့အတော်ကြီးကွာပါတယ်။သူမဟာသူမရဲ့နိုင်ငံသားတွေကိုတကယ်ကိုလွတ်လပ်ပျော်ရွှင်စေခဲ့တယ်။မင်းမပတ်စံမရှိဘူးလား။မရှိပေမဲ့လွတ်လပ်ပျော်ပါစေခဲ့တယ်။အ ਨੇ ဆုံးတော့ပုံမှန်ထမင်းလေးစားရပြီ။ညပဲအေးယောဝအေးပျော်စေခဲ့တယ်။မင်းမပတ်စံရှိလား။ပူပြီးပျော်စရာရနိုင်ခဲ့တယ်။တေကြာရာကတော့သူမဟာလူတွေအသက်ကိုလုံခြုံစေခဲ့ပြီးလွတ်လပ်ခြင်းတွေကိုယူဆောင်ပေးခဲ့တာပါပဲ။ဆောင်းပါးလေးစာဆောင်လေးကတော့ဒါပါပဲဗျာ။CD ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေ။ကြံလဲဆုံးတွေ့ကြပါစို့ဗျာ။